ကျွန်တော်ရင်းနဲ့စပ်ပြီးမှကတော့ဟောရာအနီမေဖြစ်တဲ့အနာဂတ်ရဲ့အပြီးဆုံးနိုင်မဖြစ်ပါတယ်။ချီပီကီနဲ့ဆီယမမီကမီတို့ကနာဂအိုးရဲ့နာရီကအပြန်ပါအကာစာဝါတို့ကိုနှုတ်ဆက်နေတယ်။အကာစာဝါကမီဆာကီကိုမချိနဲ့တဲ့အချိနဲ့ချီပီထွက်သွားခဲ့တယ်။နာဂအိုးကအိနေမှာဘာဖြစ်ခဲ့တာလဲဆရာ။အေးရဲထားနာဂဆုံနာကိုမေးကြည့်တော့နာဂအိုးကစပီဘုံနဲ့မတိုက်ခင်ကတီလောက်တဲ့တန်ရတစ်ခ
ကျွန်တော်တို့ကလေကားပေါ်ကနေလိမ့်ချရတဲ့အတန်ကိုကြားခဲ့တယ်တဲ့ကြည်ရတာခေါင်းကိုထိခိုက်မိတဲ့ပုံပဲဒါဆိုရင်ရှုမီယာမာမျိုးမာခနဲ့ကတီလုံးတဲ့တန်ရရခဲ့တာပေါ့ဟုတ်တယ်ရှုမီယာမာကရတဲ့တန်ရကြောင့်သူတည်သွားခဲ့တာချီဘီဂီတို့ပြန်သွားတော့ကိုဝီချီနဲ့မီဆာကီတို့ကကစားကွင်းထဲကိုဝင်ခဲ့ကြတယ်မီဆာကီဟိုလေပါလေကျွန်မဘာဘီနောက်မှာပဲပြောတော့မယ်လွန်ခဲ့တဲ့26နှစ်အခန်း3
ไต้หลุนซากะอะแตนเนมาชิเดลูกะซูมิกะเปียวเดจองซองอะฮองกะอะคันตงโกเปียวดาแทเนบาลุอะนี่เนี่ยมาตูกะพั่วทายาดาแลกุยจีแลกองขาเปียเดกองมีอะเนซงโนไต้หลุนซาชิเดเนี่ยโกตียาบีเวแท็กซี่กะตะชาลุริโกฟงซะปูลุดอกุยจีกะตะชาลุริโกงามาเปียวเปียเซนเดบูบาลุแลนากะอูดาแกนซีโกมาตั๊วแคยตูเตมามะหอบูตะชาลุริโกแลแทมติเซเซนเนาะบูอะกะซาวาดุโกแลมาเปียวเตนเดบู ငါတို့ခုခုကိုရှာတွေးမှာသူတို့ကိုပြောပြကြတာဘောလို့ပြောတော့တက်စီလေမြင်ပြတာဟုတ်တယ်ငါလည်းအကစားဝါကိုမသိစေချင်သေးဘူးလို့ပြောလိုက်တယ်။ចောင်းဆောင်အဟောင်းကိုဘယ်တော့သွားကြမှာလဲမနေ့ပြန်သွားကြမလားညနေဆိုရင်တော့အဆင်ပြေလောက်တယ်။ကောင်းပြီညနေ3နာရီလောက်သွားကြတာပေါ့။နောက်တနေ့ညနေကျတော့ចောင်းဆောင်အဟောင်းစီကိုကိုဝီချီနဲ့တက်စီတို့ရောက်လာကြတယ်။ចောင်းဆင်းလို့အိမ်ပြန်ကြမယ်အာရနုံနဲ့မဆူကိ
ကိုချီကြောက်လာကအစကတော့မီဆာကီကိုမပြောဖို့လှုပ်ထားပေမဲ့နောက်တော့အမှန်တိုင်းပြောပြလိုက်တယ်ကိုချီတို့လည်းတောင်းဆောင်အဟောင်းရဲ့အခန်းသုံးလေကားရှိကိုကြောက်လာတော့လေကားကိုပိတ်ထားတာတွေ့လိုက်ရတယ် ပါရီဖြစ်လာမယ်မသိဘူးမီဆာကီ။နေမကြီးဆွဲနေတဲ့အခန်းမှာပဲနေခဲ့တာကောင်းမယ်။ငါဘာမှဖြစ်မှာမဟုတ်ဘူး။မီဆာကီကပိတ်ထားတဲ့လေကားကနေအရင်တက်သွားခဲ့တယ်။အခန်းသုံးကဘယ်အခန်းလဲ။အလဲကအခန်းဖြစ်ဖို့များတယ်။အခန်းက၅ခန်းရှိတာလေ။ကိုဝီချီတို့အလဲခန်းကိုဝင်လိုက်တော့အခန်းထဲမှာပစ္စည်းတွေကရှုပ်ပွားနေပြီးဖုန်တွေလည်းတက်နေခဲ့တယ်။ဒီဆောင်ကြီးကထူးဆန်းတာတွေကြုံခဲ့ရမယ်ထင်တယ
ကျွန်တော်တို့ကိုတကယ်ရှိရလို့ထင်နေကြတာဖြစ်ရစိုးကြီးကတော့ချွင်းချပေါ့ကွာလူတွေပြောနေကြတာတော့စာကြီးတိုက်ထဲမှာညီတန်နေကြနေရတယ်တဲ့မင်းရောကြဘူးလားမကြဘူးပါဘူးကွာနောက်ပြီးမကုန်းတိုက်အဆောင်ရေမြောက်ခမ်းမှာအများကြီးတွေကိုချပြလို့မရတဲ့လှုပ်ဝဆပီးတွေရှိလို့စာကြီးတိုက်ဘူးတရားကိုအဲ့ဒီစာပီးတွေကိုဆောင်ရှားရမယ်ဆိုပြီးအသေးပိတ်ထားခဲ့ဘူးတဲ့ဆိုပဲဒါကြောင့်စာကြီးတိုက်မူကဆရာ
Misaki ga huin biore. Eri saka chang along a land wa keka. Misaki ga nao ni da lu pian biore ma along a ta bian cha lai jare. Misaki ga pene ba ko phun lai do cha kwe gong bi. Koichiတ ga Misaki ko lan suai lai de. Yote ya Misaki ga chan bao te ko chi cho ja bi. Lo ka hao le le cha la ga taxi ya po ko cha doa re. Da bi me taxi ya po ko ma cha keng cha doa ke la chang kian gang doa re. Koichiတ le chen doa cha ong sha ni bi me. Te lon sa bi si ko ma tui ya la chang kang chao ni keka. Misaki ga biro to long ko tui lu. Koichiတ ga biro ko phun lai do. Biro bo ma te na ka tha re ja ko kwa lai do ma atro ko tui de. Atopoma, Pamamati, the Piazo go to Niare, Nagaka Tanani to Lujitare. Ha, Tubigua, Arushani de Haga, Kazumi Jitara by Piame, Kuichiga Toko Qualido, a tema tequi de Kugo Dude, Tequigo Pimbo, Talentanaka Casatalongo Shurajabi, Punlido, Nana Mega Kazumiba, Naga, Tangua Chisaton Huneka, Sidden, a cantonga down the way, did they quigo not only Mesoe, Meha cantonga to be Piame, Minuido Kayoni Jamatene, Aruchon Kare di Piazo Gigule, Minuchoni Yamabe, Antiquigo Chana Kedaga, a pickle wink and Jenaye, a Paluke Lesuda, a Taludigo. ပြောပြချင်တာကြောင့်ပဲငါပြောပြမယ်နားထောင်အတန်းထဲမှာလူပိုးចောင်းသားရောင်းနေလို့ဒီဖြည့်စီဖြစ်နေတာကိုရှက်ဖို့ဘယ်လိုရရမလဲဆိုတာကိုပြောပြမယ်အကောက်လ22ရက်နေ့မှာနှညာအိတ်3ရက်ခီကိုငါတို့တန်းကလူတွေတွားခဲ့ကြတယ်တမ်းမိုင်ဆရာကတောထဲကရှုမီရမှာဖျားចောင်းဦးကြီးစီတွားပြီးဆူတောင်းကြမယ်ဆိုရင်ဂျင်စာကလည်းလွတ်မြောက်မယ်လို့သူယုံကြည်တဲ့အကြောင်းကိုပြောပြတော့ငါတို့တန်းကចောင်းသား20ယောက်ကလည်းတွားခဲ
bo. Dabi me, any case I got Lulunem Pikabu. Aru Piazanga Apian, Jodia, Mori Swachakere. Aru Tango Seno, Jama Kuji Sura Jangaka Paramazon Sadikere. To tell Tabet Tibo Shula Kerali. Uyarane to Mujuri Lepito. Akatuna Machinido, Jama Kuji, Mujupia Kanayare. Gonglona Taulami, Tango Pisin Jare. Emma Tanguja got Cholebi, Tango Puchabi Dede. Tuna Mega Hushikaware. Truco Kabungale Pamalona Kabu. Payata must down like Daka, Tayamu Mushike, Lutene. Jijida Pang Akuma Sabioma, Hatan Ogu Shoto, Erikisaga Sapite, Nale, Natowni and Tequiga Tampia Dwakere.
Shooting at the cargo, Johnson on Lapuanlu, a colonel of Pony Jare, Johnson left Pianwaga, Pony Dagani Tola Jaro, Taxi let take a take quicker, Satanja Bipsi Dogade. So you do carbegua, Yeti the Pango Matila Yavu. Did they quick Pianjima Yame? Pianjinu Jana and Dila, Jame Lutenabe, Gaunida, Jesuba Muchi, Jane Pango Narata Mapime, Iba, Antana Zon Chusa Kabime, the Pamaro, Ego Pianduare Ayanu Sila de Kaha, we got Lunlan at Okay Baby, Lanchoga. Gaga Chautego Chadwakede, and up in Masukula Ego Pianaro, now Pian Lena, Perfutin Are Gaga, two Ego Pentai Duabi, a name I could pitu this only like Gotula Yare. A sonic should be Kajalu Tangano along or two Bachidu Tinshibare,